มิงลาบ้างมันแม่ญาติตนาริบาရှင်ညီမရှယ်ချန်နယ်လေးရဲ့ဒီဗီဒီယိုပြန်လေးကြည့်ကြပါရစေဒီချန်နယ်လေးရဲ့ဒီဗီဒီယိုအကြံရေးစနစ်ပတ်သက်တဲ့အခုတို့အကြောင်းအရာလေးတွေနဲ့ โอเคทีนี้ညီမပြောပြမယ်အကြောင်းအရာတော့အင်တာပိုလေးရှင်းပတ်သက်ပြီးပါအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ပွိုင်းလေးပေါ့နော်ကိုယ်နှိပ်ပွိုင်းလေးဒီခုချင်းစီဒီခုချင်းစီမှာရှိနေတယ်တန်ဖိုးလေးပေါ့နော်အဲ့ဘာပဲဖြစ်ဖြစ်တెంပရေချာပဲဖြစ်ဖြစ်ဝေရေချဲနောက်ပြီးတော့ဒီကွန်တာမီနေးရှင်းပေါ့နော်ဒီလိုမျိုးညံမှုခုမှလာစသဖြင့်အဲ့လိုမျိုးတန်ဖိုးလေးအဲ့တန်ဖိုးလေးပေါ့နော်ပွိုင်းတ
မှုဆိုရှင်လုပ်တဲ့အနေနဲ့ရှင်းပြသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ဗီဒီယိုလေးကိုအဆုံးဖြတ်ကြည့်ပြီးတော့သဘောကျတယ်ဆိုရင်တော့ like and comment လေးပေးပြီးတော့အားပေးခဲ့လို့ရပါတယ်နော်။ဟုတ်ကဲ့ပြချင်တာလေးတွေပြောပြပေးသေးချင်တာလေးရှိရဆိုလို့ရှိရင်လည်း comment မှာရေးသွားလို့ရပါတယ်။ဟုတ်ကဲ့ဒီကြည့်လိုက်ကြအောင်ရှင်။ဟုတ်ကဲ့အခုညီမတို့ရောက်နေတာကတော့အမတ်ထဲမှာဖြစ်ပါတယ်။အမတ်ထဲမှာညီမရှိတ်ဖိုင်လေးနှစ်ခုကိုတင်ထားရပေါ့နော်။တစ်ခုကတော့ရှမ်းပြည်နယ်ရဲ့မြို့ဘောင်ဒရီလေးတွေပါတယ်ရှိတ်ဖိုင်ရဲ့ပြီးလို့ရှိရင်အဲရှမ်းပြည်နယ်ထဲမှာပေါ့နော်။တိုင်းတာထားတဲ့မိုးရေချိန်ပေါ့နော်။မိုးရေချိန်ပမာဏအဲ့ပမာဏတွေကိုညီမတို့ထည့်သွင်းပြီးတော့ဒီဆောက်ထားတဲ့ရှိတ်ဖိုင်လေးပေါ့နော်။သူ့ကိုညီမ open attribute လို့ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာပေါ့နော်။ဒါကတော့ညီမ makeup လုပ်ထားတာပေါ့နော်။ demonstration လုပ်ဖို့အတွက်ညီမဖန်တီးထားတဲ့shape file လေးပေါ့နော်ဒါတော့ဒါမိုးရေချိန်ပမာဏလို့ကျွန်တော်တို့အရှုံးယူထားတယ်ပေါ့နော်အဲ့တော့ကျွန်တော်ပြင်လိုက်မယ်ပြီးလို့ရှိရင်ဒီ share state ကတော့သူကသူ့ထဲမှာပါတယ်ရှိမလဲဆိုရင် right click open attribute ဆိုရင်ဒီမှာဟို state နာမည်ပါမယ်ပေါ့နော်ပြည်နယ်တွေပြီးလို့ရှိရင်ခရိုင်တွေမြို့နယ်တွေရဲ့နာမည်တွေကုတ်တွေပါမယ်ပေါ့နော်အဲ့တော့ဒါလေးကိုကျွန်တော်ပြင်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ကအခုဘာလုပ်ချင်တာလဲဆိုတော့ဒီပေါ့နော်တနင်္လာချင်းစီမှာတော့မိုးရေချိန်တက်မှုလေးရှိရဲ့ဒါပေမဲ့လို့ဒီပေါ့နော်တိုင်းတာမှာထားတဲ့ဒီလိုမျိုးကြားနေရတွေမှာရှိနေတဲ့မိုးရေချိန်တက်မှုလေးတွေကိုညီမတို့ကမသိဘူးမသိရတော့ကြောင့်မို့ညီမတို့ကခံမှန်းမယ်ပေါ့နော် interpolation နည်းလမ်းလေးတုံးပြီးတော့ညီမတို့ကဒီကြားထဲကတက်မှုလေးတွေကိုခံမှန်းကြမှာဖြစ်ပါတယ်အဲ့တော့ကြာအရင်ဦးဆုံးညီမတို့က add to box ကိုဖွင့်နေပေါ့နော် add to box ကိုဖွင့်နေပြီးလို့ရှိရင်ဒီမှာပေါ့နော် special analysis tool ရှိရဲ့ add to box ထဲမှာပေါ့နော်ဒီမှာ special analysis tool ထဲမှာမရှိလဲဆိုရင် interpolation ဆိုတာရှိရယ် interpolation ထဲမှာဒီမှာပေါ့เนาะအမျိုးစိုက်အများကြီးရှိရယ် id double clicking စသဖြင့်ပေါ့เนาะအဲ့ဒါကြာတော့သူကဘာကြီးလဲဆိုတော့ကိုလိုချင်တဲ့ပေါ့เนาะအောက်ပေါ့အမျိုးစားပေါ့ပူတည်ပြီးတော့မှာကိုတုံးရမယ် interpolation နည်းလမ်းကိုရွေးရတာပေါ့เนาะဒီနေ့တော့ညီမကငါတို့အသုံးများဆုံး clicking ဆိုရင်နည်းလမ်းလေးတုံးပြမှာပါအဲ့တော့သူ့ကိုနှစ်ချက်နေလိုက်တယ်ပြီးလို့ရှိရင် import point feature အဲ့တော့ညီမတို့ကဒီ rainfall ဆိုတဲ့ feature လေးရွှေ့ရမှာပေါ့နော်ဒီ point ဒီ feature ကိုတုံးမယ် set value ကကြတော့ညီမတို့ကခုနကညီမတို့ထည့်ထားတဲ့ဒီ mean rainfall ဆိုတဲ့ဟာလေးပေါ့နော်အဲ့ဒါလေးကိုညီမတို့ကထည့်ထားတယ်ပြီးလို့ရှိရင်ညီမတို့ဒီတိုင်းပဲအရင် run ကြည့်လိုက်အောင်ပေါ့နော် okay လို့ပြီးပြီးတော့အရင် run ကြည့်လိုက်အောင်ဒါလေးကိုပိတ်လိုက်မယ်အဲ့တော့ကြတော့ဒါလေးကိုလည်းပိတ်လိုက်မယ်အဲ့တော့ကြဒီလိုကြီးပေါ်တယ်ပေါ့နော်ဒီလိုပေါ်တယ်အဲ့တော့ညီမကရှမ်းပြည်နယ်ရဲ့ boundary လေးထဲကအတိုင်းပဲလိုချင်တာလေအဲ့တော့ကြတော့အဲ့ boundary လေးကိုစတင်သတ်မှတ်ပေးမှအဲ့ boundary အတိုင်းသူကထွက်လာမှာပေါ့နော်အဲ့တော့ကြညီမကဒီကောင်လေးကိုတစ်ချက်ပိတ်ထားလိုက်မယ်အဲ့တော့ interpolation ထဲက grouping ပြန်သုံးမယ် input feature က rainfall z id value က mean rainfall ပြီးလို့ရှိရင်ညီမတို့ output ကသူ့အတိုင်းပဲ default အတိုင်းပဲထားမယ်ပြန် environment လေးနည်းနည်းပြောင်းမယ်ပေါ့နော်အဲ့တော့ processing extent ကိုခွန်လိုက်ရင်ဒီမှာ extent ဆိုတဲ့နေရာအဲ့နေရာကိုညီမတို့က same as နေရာ share လို့ပြောပြီးတော့ပြန်ပေးလိုက်မယ်ပြီးလို့ရှိရင် master analysis ကိုဖွင့်တယ်ပြီးရင် master analysis ထဲမှာဒီမှာဘာရှိလဲဆိုရင် mask ထဲမှာ share ကိုယူရပေါ့နော်ပြီးလို့ရှိရင်ညီမတို့ okay မယ်ပြီးတော့ okay လိုက်တယ်ဒါလေးကိုငါပြန်ပိတ်ထားလိုက်မယ်အဲဆိုလို့ရှိရင်ညီမတို့ဒီပေါ့နော်ရှမ်းရဲ့မြို့နယ်ဘောင်ဒရီလေးအတိုင်းပဲညီမတို့ရလာပြီပေါ့နော်ဟုတ်ပြီအဲဆိုလို့ရှိရင်ညီမတို့ဆက်ပြီးတော့သွားမယ်ပေါ့နော်ရှမ်းရဲ့မြို့နယ်ဘောင်ဒရီလေးအတိုင်းရလာပြီဆိုတော့ကြတော့ညီမတို့ကအခု
ဆက်သွားမှာကြပါလဲဆိုတော့ဒီမြို့နယ်ပေါ့เนาะမြို့နယ်တစ်ခုချင်းစီမှာမြို့တစ်ခုချင်းစီမှာရှိနေတဲ့မွေးရချင်းတွေကိုညီတို့ကခွဲခြားပြီးပေါ့เนาะမြို့တစ်မြို့တစ်မြို့ချင်းတစ်မြို့ချင်းလိုက်မွေးရချင်းတွေခွဲခြားပြီးပြချင်တယ်အဲ့အတွက်ကြောင့်မို့လို့ညီတို့ကဒီကနေပြီးတော့နောက်ထပ်တစ်ဆင့်ဆက်ပြီးလုပ်မယ်ပေါ့เนาะအဲ့ဒါကတော့သူကဇုန်နယ်စတက်တစ်စတစ်လို့ခေါ်တယ်ပေါ့เนาะအဲ့ဒ
ตัวไรเกรดรีมูฟไล่มั้ยโอเคดีซုံเนี่ยแหละไม่รู้တော့ဘူးเนาะรีมูฟไล่တော့มั้ย
right click open attribute ဒီမှာအကုန်လုံးပါသွားပြီเนาะဒီမှာလိုချင်တဲ့တန်ဖိုးတွေအကုန်လုံးပါသွားပြီအဲ့တော့ကြတော့ညီမတို့မလိုချင်တဲ့field ကိုဒီမှာဖြတ်လို့ရမယ် အဲ့လိုမျိုးလေးညွှန်ပြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ရှမ်းပြည်နယ်ရဲ့ဘောနော်ဒီမွေးရည်ချိန်ကိုဖော်ပြတဲ့ map လေးတစ်ခုကိုဆက်ပြီးတော့ထုတ်သွားနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ညီမဒီနေ့ပြောပြပေးခြင်းနဲ့အကြောင်းအရာလေးအရတော့ဒီနောက်ပါပဲရှင်အဆုံးထိတိရှိပေးရတဲ့ကျေးဇူးများရည်တင်ပါတယ်နောက်တစ်ခါကြရင်လည်းအတုံးဝင်မဲ့ဗီဒီယိုလေးနဲ့အတူတူပြန်လာခဲ့ပါအောင်မယ်အား